ရုရှားနဲ့ထိုက်တိုက်တွေ့ဆုံရေးလမ်းစဉ်ကိုနေတိုးဖွဲ့ကရွေးချယ်တော့မှာလားဒါတော့မပြောတတ်ပါဘူး။ဘာဖြစ်လို့လဲဆိုတော့နေတိုးဖွဲ့ရဲ့စစ်သင်္ဘောများစီးရေးလက်ချက်မှုများပြုလုပ်ဖို့ဖင်လန်နိုင်ငံကိုရောက်ရှိနေတယ်လို့သိရပါတယ်။ဖင်လန်နိုင်ငံနဲ့ဆွေဒင်နိုင်ငံဟာနေတိုးဖွဲ့ဝင်နိုင်ငံဖြစ်ဖို့စ조사နေတာဖြစ်ပြီးရုရှားကတင်းတင်းမာမာသတိပေးထားတဲ့နိုင်ငံတွေဖြစ်ပါတယ်။အဲ့ဒီလိုနိုင်ငံတွေကိုနေတိုးဖွဲ့ရဲ့စစ်သင်္ဘောတွေစရောက်လာတယ်ဆိုတော့စဉ်းစားကြည့်ပြီးတော့ယူကရိန်းနဲ့ပတ်သက်လို့ရုရှားနဲ့တင်းမာမှုတွေမြင့်တက်လာနေပြီးအမေရိကန်ဦးဆောင်တဲ့နေတိုးမဟာမိတ်ဖွဲ့ကိုဖင်လန်နိုင်ငံဝင်ရောက်ရေးစဉ်းစားနေစဉ်မှာနေတိုးဖွဲ့ရဲ့စစ်သင်္ဘောတွေဟာဖင်လန်နိုင်ငံနောက်တောင်ပိုင်းမှာရှိတဲ့တာကိုစိတ်ကန်းကိုရောက်လာတာပါ။နေတိုးဖွဲ့ရဲ့စစ်သင်္ဘောကြီး၄စင်းဟာဖင်လန်ရေတပ်ရဲ့မိုင်းရှာသင်္ဘောနှစ်စီးနဲ့တူစီးရင်လေ့ကျင့်မှုပြုလုပ်သွားမယ်လို့ဖင်လန်ကာကွယ်ဥပဒေဌာနကကြေညာလိုက်ပါတယ်။AB 28ရက်နေ့မှာစတင်မဲ့နှစ်ရက်ကြာစီးရေးလက်ကျင့်မှုတွေက2022အတွင်းနေတိုးဖွဲ့ရဲ့တုံ့ပြန်ရေးတပ်ဖွဲ့တွေကိုဖင်လန်နိုင်ငံဝင်ရောက်ရေးကြိုတင်ပြင်ဆင်မှုဖြစ်ကြောင်းအဲ့ဒီကြေညာချက်မှာဖော်ပြထားပါတယ်။နေတိုးဖွဲ့ကိုဝင်ရောက်ရေးလာမယ့်သတင်းပတ်အနေငယ်တွင်ဆုံးဖြတ်သွားမယ်လို့ဖင်လန်ဝန်ကြီးချုပ်က AB 23ရက်နေ့မှာပြန်ကြားခဲ့ပါတယ်။ဒါနဲ့ပတ်သက်ပြီးရုရှားကဒေါသတကြီးတောင်တုံ့ပြန်ခဲ့ပါတယ်။ဖင်လန်နဲ့အင်ဒီဂျင်ဆွေဒင်တို့ဟာနေတိုးဖွဲ့နဲ့ယင်းနှစ်တဲ့လက်တွဲပေါ်နိုင်ငံတွေဖြစ်ပေမဲ့စစ်အေးကာလအတွင်းဆိုဗီယက်ပြည်တော်စုကိုတုံ့ပြန်ဖို့1949ကတည်ထောင်ခဲ့တဲ့အဖွဲ့ဝင်30ပါးနေတိုးဖွဲ့ကိုဝင်ရောက်ချင်းတော့မရှိသေးပါဘူး။နေတိုးဖွဲ့ကိုဝင်ရောက်ရေးမိမိတို့ဂရုတစိုက်စီစစ်ရမှာဖြစ်တယ်လို့ဖင်လန်ဝန်ကြီးချုပ်မာရင်ကပြောကြားပေမဲ့ဖေဖော်ဝါရီ24ရက်နေ့ကယူကရိန်းကိုရုရှားကကျူးကျော်တိုက်ခိုက်ပြီးတဲ့နောက်မှာအခြေအနေအားလုံးပြောင်းလဲသွားပါလေ။ဖင်လန်ဟာရုရှားနဲ့မိုင်ပေါင်း800ကျော်အထိနယ်နိမိတ်ချင်းထိစပ်နေတာဖြစ်ပါတယ်။ဒါကြောင့်ဖင်လန်နယ်စပ်မှာရုရှားဟာတက်ဆွဲထားတာတွေကိုတိုးမြှင့်လိုက်တယ်လို့လည်းသိရပါတယ်။